กดีนี่ตื่นเลยจุดออกไปนะมหาดิพิธานะตุกี้ฮ้อล่ะราคอมหาดิเตกายานุปัตตนาตรีตัวบายก็มาปี้ได้อานาปานะบายอานาปานะบายพี่รออริยปทาบายตัมมัญญะบายปฏิกูลบายธาตุมฤติการะบายโหลอไปนี่อาภิ14บาต่ออเชียชื่อว่าได้ก็ตัมปิตัญญะบายเหมือนกันเนาะตัมปิตัญญะบายก็တော့ตัมปิตัญญะบายก็တော့ပြောแก่บีๆอิญซะတော့เนาะกิสันตวะกิสามิติปัสสานาติทิโตวะทิโตมิติปัสสานาติเตยานโนวะเตยานโนมิติปัสสานาติยถายถานังกายุปนิหิโตโหติตถาตันฐานังปัสสานาติตั้วยะตั้วดรุติบาตั้วยะชื่อว่าตั้วยะตั้วจินเนี่ยสิทธิ์จังสิริตาဖြစ်สิทธิ์จังဖြစ်တယ်วายောฎัตติวายောฎัตติยุคติပါပဲตั้วยะလည်းยุคติပဲตั้วยะตั้วလို့ထိုင်ရင်ထိုင်ยัดရင်လည်းยัดတန်းยัดတန်းยุคนังကိုသိရမယ်อนิจจทุกข์อนัตตะလို့ပဲตั้วยะလည်းยุคนังပဲသိရမယ်ยุคนังอนิจจทุกข์อนัตตะตั้วยะตั้วยะထိုင်လျောင်းอริยบุคคล4บาลုံးตัมมะอริยปทปัพพาဘိုင်းมาอริยบุคคลตั้วได้อริยบุคคลทั้งในอริยบุคคลเลี้ยงในอริยบุคคลเนาะยัดในอริยบุคคลอริยบุคคลใดบุคคลใดบุคคลใดไอ้ขันธ์5บาขันธ์5บาเมียนจิตပြီးတော့อนิจจทุกข์อนัตตะလို့ပဲရှုနိုင်ဖို့ရတွေ့ဒါอริยปรตัมปัญญาဘိုင်းပြီးရင်တော့ဒီနေ့ตัมปัญญาဘိုင်းအသေးစိတ်ရှုဖို့ရတွေ့မြတ်စွာဘုရားปุณณะสะปรังเบกเวเบกขุกายกานุปัตติวิหรติอิฏฐเบกเวเบกขุသမိဇိတိဘာပတာရိတိဘာတံပတနာကာရီဟောတိပတပိဇိတာကိုယ်အဘိကံတိပရိကံတိတံပတနာကာရီဟောတိရှေ့သို့တက်တယ်နောက်သို့ဆုတ်တယ်တကနော်အဲ့မှာသိရင်တံပတညာပိုင်းအသေးစိတ်ရှုမှောင်လို့ဒီနေ့အသေးစိတ်ရှုတဲ့တံပတညာပိုင်းပပပိုင်းကိုပြောပါမယ်သမိဇိဘိဇကံတိပရိကံတိတံပတနာကာရီဟောတိအဘိကံတိရှေ့သို့တက်တယ်နောက်သို့ဆုတ်တခါလဲအဲ့ယုတ်ကံတိပါပဲစေကြောင့်ဖြစ်တဲ့ယုံနာတွေကိုဒီအဓိကတော့ယုတ်ကိုသိဖို့လိုတယ်။အဲကြောင့်ကာယမိမံသမ္မတထပရိဇာနာထပုဏ္ဏပုဏ္ဏကာယေတဘာဝဝိရိတ်တော်နာဒုက္ခတဏ္ဍံကရိတ္တိကာယမိမံဣမံကာယံဤရူပကာယနာမကာယကိုကာယမိမံသမ္မတထအနိစ္စဒုက္ခအနတ္တအဖြစ်သုံးသပ်နိုင်အောင်ကြိုးစားကြပါနော်။ကာယမိမံသမ္မတထပရိဇာနာထပုဏ္ဏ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 ထက္ခထက္ခပြန်တလဲလဲပရိဇာနာထတိအောင်လုပ်ပါကာယမိမံသမ္မတထပရိဇာနာထပုဏ္ဏပုဏ္ဏကာယေတဘာဝဝိတ္တတဝနာကာယေယုံဏတို့ရဲ့တဘာဝသဘောကိုဝိတ္တတဝနာတိတိရှိသောတိသောကြောင့်ဒုက္ခတန်တန်ဒုက္ခရဲ့အဆုံးဖြစ်တဲ့နိဗ္ဗာန်ကိုကရိတ္တိပြုရပါလိမ့်နိဗ္ဗာန်ရောက်ပါလိမ့်မယ်အဓိကယုံဏကိုတိဖို့လိုတယ်ယုတ်ကိုတိဖို့လိုတယ်နံကိုတိဖို့လိုတယ်အဲယုတ်ကနဲ့နံကိုထက်ကထက်ကသုံးသပ်ဖို့လိုတယ်သုံးသပ်ပါများပြီဆိုရင်ယုတ်နံတို့ရဲ့သဘောအနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေကိုပိုင်ပိုင်နိုင်နိုင်တိပြီဆိုရင်တော့ဒုက္ခအဆုံးဖြစ်တဲ့နိဗ္ဗာန်ဆိုတာမျက်မှောက်ပြုရပါလိမ့်မယ်အဲ့လိုမျက်မှောက်ပြုနိုင်ရတဲ့ကိစ္စံတော်ဝါကိစ္စမိတိသွားရင်လေအဲယုတ်နံလိုတိပါအနိစ္စဒုက္ခလည်းသွားရရရင်လေအနိစ္စဒုက္ခအနတ္တလို့ရှိပါလျောင်းလည်းအိဋ္ဌရုပ်လိုသွားရသွားရထိုင်လျောင်းအရိယဘုတ်လေးပါးလုံးအမြဲတမ်းရှိနေပါလို့မြတ်စွာဘုရားညွှန်ကြားပါတယ်။အဒါကအရိယပထပိုင်းအရိယပထပိုင်းကကကနေပြီးတော့ခုသံဝေသညာပိုင်းအသေးစိတ်ကိုရှုတော့မှာနော်အသေးစိတ်ရှုတော့မယ်ဆိုရင်တော့အဘိက္ခန္တိပရိက္ခန္တိတမ္ပဇနာကာရဟောတိအာလောကိတိဝီလောကိတိရှေ့တဲ့တဲ့ရှိတဲ့နဲ့စောင့်ကြည့်တာလေစောင့်ကြည့်လေယုံနာပဲတဲ့တဲ့ကြည့်လေယုံနာပဲအဲ့ဒါဒီကိုအသေးစိတ်ကိုလိုက်ပြီးတော့ရှုနေအောင်ယုံနာဒီကိုသိအောင်လုပ်မှာအဘိက္ခန္တိပရိက္ခန္တိတမ္ပဇရကာရိခောတိအာလောကိတိဝိဇောတိတမ္ပဇရကာရိခောတိတမိစီတိပတာတိတိကိုးတခါဆန့်တခါလက်ကိုယ်ကိုခြေောက်ကိုယ်ကိုကိုယ်တိုင်းဆန်တိုင်းဆက်တိုင်းအယုံနာဒီကိုသိအောင်လုပ်ပါအနိစ္စဒုက္ခအနတ္တလို့သိအောင်လုပ်ပါအဲ့လိုသိပြီဆိုရင်တော့တမ္ပဇရပိုင်းအရိပအသေးစိတ်ရှုရမှာနော်အဘိက္ခန္တိပရိက္ခန္တိတမ္ပဇရကာရိခောတိအာလောကိတိဝိလောကိတိတမ္ပဇရကာရိခောတိတမိစီတိပတာရိတေတမ္ပဇရကာရိခောတိအတိတေပိတေအတိတေရက်တော်ပိတေတောက်တယ်တောက်တခါပိတေတိခာယိတိခဲတခါတာယိတိရက်တခါတိတေပိတေခာယိတိတာယိတိတမ္ပဇရကာရိခောတိ
ติงกาจิปัตตาสิวรณะฌานะนี่ตะบိတ်ကိုဆောင်းနေตะบိတ်ကိုလည်းတင်ငန်းကိုင်းတဲ့ခါလဲအယုံနာနေပဲအယုံနာနေကိုသိအောင်လောက်အောင်ပါတင်ငန်းတိပတ္တာစီဝရဓာရီတမ္မရကောင်ဒီဟောဒီအယုံဆုံးအဆုံးဥစ္စာရပတ္တဝကံမေကျင်ကြီးကျင်ငယ်ဆွတ်နေဒီကောင်အမေရှိပါမယ်တပ္ပကတိတိတိနေစေတုတ်တိတုတ်တိဂတိသွားသွားတဲ့ခါဒိဋ္ဌိတိရတ်တဲ့ခါပြီးတော့တုတ်တိအိတ်တဲ့ခါတုံနိဘာဝေဆိတ်ဆိတ်နေတဲ့ခါလေအကုန်လုံးကိုအချိန်ပြည့်24နာရီကတမ္ပညာပိုင်းပတ်ပြအသေးစိတ်ကိုရှုမြင်ရမယ်ယုတ်ဒီနန္ဒီပဲလို့ရှုမြင်ရမယ်အဲဒီတမ္ပညာပိုင်းရှုွက်တွေအောင်းသွားပြီဆိုတော့ဘယ်ချိန်နဲ့ရှုနိုင်ပြီဆိုတော့အဲကောင်းသွားပါပြီနော်အဲတမ္ပညာပိုင်းရှုွက်ပိုင်းမနေနဲ့ရှုနိုင်ပြီဆိုတော့ကောင်းသွားပြီအသေးစိတ်ရှုတာပဲလေအကုန်လုံးလက်လောက်တာစိတ်ကြောင့်ဖြစ်တဲ့တုတ်တာဟိုသမီးစိတ်ကြောင့်ဖြစ်တဲ့ရုပ်တွေပဲလေအဲ့နောက်ပဲအဲ့ပါအကုန်အသေးစိတ်ကိုတမ္ပညာပိုင်းအသေးစိတ်လိုက်ရှုတာပဲနော်ဘာမှမကြံဘူးဒါတပိတ်သင်္ကန်းကိုင်းနာစသွားတယ်လာတယ်စတယ်တောက်တယ်အဲ့တည်းထင်းတယ်အကုန်လုံးပဲသေးစိတ်ကြည့်ရမှာအဲ့လိုကြည့်ပြီးလို့တို့တမ္ပညာပိုင်းရှုွက်တွေပိုင်းပြီးဆိုရင်တော့24နာရီပေါ်ဒီခတပစ္ဆကတဝန်ဆောင်းကန်သွားလဲဒီကတော့အရေးကဆောင်းကန်သွားတာတော့မရဆောင်းကန်တဲ့ကမ္မထမ်းတဲ့ဆောင်ငံပြန်လက်ကမ္မထမ်းတဲ့ဖြစ်အောင်အမြဲတမ်း24နာရီလုံးလုံးဒီရှုွက်တွေနဲ့အဲယုတ်ဒီနာနေပဲသိနေမှာအိစ္ဆဒုက္ခအနတ္တလို့ရှိမယ်အဲ့လိုကတ္တပစ္စကတ္တဝုတ်ကိုရှုကြည့်လို့ရှိရင်တော့အဲ24နာရီပေါ့24နာရီထိအောင်အမြဲတမ်းရှုပွားနိုင်ပြီဆိုတော့ကောင်းသွားပြီဒါကဆောင်ငံသွားတော့မှကမ္မထမ်းဆောင်ငံပြန်လက်ကမ္မထမ်းမြတ်စွာဘုရားလက်ထက်ဥဒ္ဓါတော်ပုံစံတွေအများကြီးရှိပါတယ်နော်သူကလွတ်သွားပြီဆိုရင်တော့တတိလွတ်သွားပြန်ပြန်ပြီတော့နောက်ကနေဆိုင်တယ်ပြန်ပြန်ပြီတော့ရုပ်တွေတိုင်းပြန်ရှုရတယ်ပေါ့နော်ဒါတတိမလွတ်ဖို့ရတော့ကမ္မထမလွတ်ဖို့ရတော့အရေးကြီးတယ်အမြဲတမ်းတတိထားနေတာအဲ့ဒီကတ္တပိစ္ဆကတ္တဝုတ်ကိုဖြည့်ကျင့်လို့ယဟန္တာတွေဖြစ်တာများစွာရှိပါတယ်မြတ်စွာဘုရားလက်ထက်တော့မှာယဟန္တာတွေဖြစ်တယ်အဲ့လိုမှမဟုတ်ရအနာဂံဖြစ်တယ်ဖြစ်တယ်နော်အနာဂံမိမ့်မဲ့ထင်အောင်ရပါတယ်သုလသောတာပန်တဲ့သောတာပန်နဲ့သုလသောတာပန်ဖြစ်ဖို့ရတော့သရဂံဖြစ်ဖို့ရတော့ဒါကရှုွက်တွေကဒါယုတ်ဒီနံနေပဲသိနေတော့ဒါတွေကရနေပြီမဲဆိုင်ဖို့ဆိုင်သိဖို့ရတော့ယဟန္တာဖြစ်ဖို့နဲ့အနာဂံဖြစ်ဖို့ဖြစ်ကျင်တော့ကတ္တပစ္ဆကတ္တဝတ္တာဖြစ်ကျမှာရပါတယ်နော်ဒါကြောင့်မြတ်စွာဘုရားကတော့ဝန်ခံပြီးတော့တတိပြန်တတ်တော့က9နှစ်9ရက်ကနေ9နှစ်လို့မြတ်စွာဘုရားကောင်းကံပဲဟောပါလေဒါကြောင့်မို့တတိပံတရားကိုကတ္တပိစ္ဆကတ္တဝုတ်ကိုဖြစ်ကျင့်ပြီးတော့ကျင့်ကြံကြုတ်ကိုအားထုတ်နေတဲ့သူတော်ကောင်းတွေဖြစ်ပေါ်ရတော့တိုက်တွန်းပါလေဖြစ်တော့မှာတော့နော်ဘုရားတော်တွေကျင့်တော်တဲ့ဥဒ္ဓါတော်နဲ့များစွာ3လကျင့်စဉ်6လကျင့်စဉ်9လကျင့်စဉ်ဆိုပြီးတော့အဋိဋ္ဌံဒိဋ္ဌံပြီးတော့ကျင့်ကြံကျွတ်ရည်အဓိကကနိဗ္ဗာန်မရောက်မချင်းကျင့်မယ်ဆိုတဲ့စိတ်ဓာတ်နိဗ္ဗာန်မရောက်မချင်းကျင့်မယ်ဆိုတဲ့စိတ်ထားနဲ့ကျင့်ကြတာပဲเนาะအဲပထမ3လကျင့်စဉ်ဆိုတော့ပထမယင်3ယံရှိတယ်တော့မှာပထမယံပဲဒုတိယယံပဲနေယံကိုတော့အဲ့တပေါ့တယံကိုတော့ရှိတယ်ပေါ့เนาะဒါကတ္တပစ္စ3လလုံးလုံးအဲ့တိုင်းသွားတာအဲ့3လလုံးလုံးမှာနိဗ္ဗာန်အရိယဖို့သူတော်ကောင်းမဖြစ်ဘူးယဟန္တာမဖြစ်ဘူးဆိုတော့6လကျင့်စဉ်ကျင့်တယ်အဲ့ကြတော့တယံပဲအဲ့တော့တယ်เนาะအဲ့တော့အများဆုံး20တယံပြန်ရှိတာပဲအဲ့6လကျင့်တယ်မှအဲ့မှာအရိယဘုံ၄ပါးသံဃာပိုင်းပရိယပဋ္ဌာပိုင်းခွာကကတ္တပိစ္ဆကကိုလို့ကျင့်လို့မှနိဗ္ဗာန်မရဘူးဆိုတော့6လကျင့်စဉ်ဆိုတော့6လကျတော့တရားမမိတော့ဘူး6လလုံးလုံးပဲအဲကတ္တနိဗ္ဗာန်မရမချင်းကျင့်မယ်ဆိုတော့အဋိဋ္ဌံပါရမီတဲ့အောင်အဋိဋ္ဌံပြီးတော့မြတ်စွာဘုရားလက်ထက်တုန်းကကျင့်ကြံကြွတ်တဲ့6လ3လကျင့်စဉ်6လ6လကျင့်လဲ6လကျင့်စဉ်ဆိုတော့တို့တို့ပြီးတော့ကျင့်တော့တာနိဗ္ဗာန်မရမချင်းသွားမယ်ဆိုတဲ့စိတ်ထားနဲ့အရှိန်ကလည်းရင့်တဲ့ရင့်နေပြီလေပထမ3လကလည်း3လကလည်း3လမရတဲ့တော့ကြာဒုတိယ36လပြန်ပြီးတော့စိတ်ထားတင်းပြီးတော့ကျင့်တယ်ဒုတိယ6လမရရင်တတိယက6လဆိုတော့6လလုံးလုံးတော့ကြောင့်ကတ္တပိစ္ဆကဝိရုပ္ပစ္ဆေလားတကယ်ကိုယဟန္တာဖြစ်အောင်နိဗ္ဗာန်ကိုရနိုင်ပါတယ်ဒါကြောင့်မို့လို့ကျင့်တယ်နေကတော့သံဘေတဲ့မှာတော့အများကြီးပြည့်စုံရှိပါတယ်ဒါကြောင့်မို့လို့စိတ်ထားကောင်းကောင်းနဲ့ပရမသုံးလာကျင့်စဉ်ရည်ဝဲကနိဗ္ဗာန်ကိုရည်ဝဲပြီးတော့အလုံးလုံးတာလေလုံးလာကျင့်နေမှမရရင်6လကျင့်စဉ်အဲ6လကျင့်နေမှမရရင်9လကျင့်စဉ်အဲ9လကျင့်စဉ်ကျင့်ပြီဆိုတော့အဲရပါလိမ့်မယ်ဒါကြောင့်မြတ်စွာဘုရားဝေကန္တတာ9ရက်နဲ့9လပါပဲเนาะတတိပဒံ
อาเบียหัวเรื่องตันติปันตุดันเดลลาเรื่องเจเจเรน่าเจมาคนเยกันเด็กเราเลยคนนี้เนี่ยบาปไปไอ้อะไรเนี่ยตอนนี้ยังดับเช่นมาเลยเนาะอนาปนาบาบาอริยบัตถาบาบาธรรมเนียบาบาปฏิกูลาบาบาปฏิกูลากายุนเสียลูชูดาบาปุณณสับรามเบกุยเบกุกายกานุปัตติวิริดาเบกุยเบกุเนาะแต่สอบตัสสะปริยัปปันนตะกะอะเยลียังชุตะอุฑังปาณะตะละโดกิตัมมะตะกะตัสสะปริยัปปันนะนะอิมะเมวะกายังอุปตังหระติตะระปะอะทิอิมะตะเมงกายิเกตะโลมะนะคะตันนะตะโสทานะอะเมปฏิกูละอะภิเพียงตะกะมะ32กุฑะทะชุตะปะกุจวนเสียลุชุระอะจะรอกุฑะทะเนชุระมะพอกูสัมเมจวนเสียลุชุระသမင်းကနေကျင်ငယ်ထီအောင်ယွန်းစရာလို့ရှိနေဖို့လိုတယ်နော်အဲအဲ့လို32ခွသလုံးပฏิကူလကမ္မထာန်တဲ့ယွန်းစရာဖြစ်ဖြစ်ခန္ဓာကိုယ်ရဲ့မနှက်သက်စရာလို့မရှိအောင်လို့ပฏิကူလကမ္မထာန်ယွန်းအတုပကမ္မထာန်ပါပဲနော်ယွန်းစရာလို့ရှိနော်အဲ့ဒါအဲ့လို32ခွသလုံးမြင်ပြီးတော့မှပฏิကူလကမ္မထာန်လို့ယွန်းစရာအတုပဘာဝိတ္တပါราคะကိုပယ်ဖို့ရလောဘတွေပယ်ဖို့ရတော့တကသမထယုကနတ္တအဆုံးဆုံးသွားတယ်သမထရှုလိုက်ကုပဒနာရှုလိုက်သမထနဲ့ယုကနတ္တဆိုရင်ဒီယုတ်ရှိနေတဲ့အလုပ်လို့အဆုံးဆုံးသွားမှဒါလည်းဒီစိတ်ကယုတ်ကြီးတဲ့ဒီဝိပဒနာပွားကြည့်တယ်လို့မဟုတ်ဘူးသမထလည်းပွားတယ်သမထရှုလိုက်ပါယုတ်ဝိပဒနာရှုလိုက်အလုပ်အဆုံးဆုံးသွားပါတယ်ဒါကြောင့်မလို့ပฏิကူလမနတိကာရပိုင်းသမေမိုးညင်းကိုကြည့်ပြီးတော့ယွန်းစရာလို့ပဲရှုလို့ရှုလို့လည်းရပါသေးတယ်နော်အဲအဲကဲကိုရဓာတုမန္တိကာရပပသွားမယ်ဓာတုဓာတိလေးပါးကိုနှလုံးသွင်းတော့ပါပဲเนาะဓာပထဝီဓာအဘောဓာတေဇောဓာဝါယောဓာလို့နှလုံးသွင်းလိုက်ရင်တကเนาะတကဥပမာနဲ့ပြောတယ်လူလက်တို့ကောင်းလို့ယောက်ျားမိန်းမလို့မရှိပြမဖြစ်အောင်ရှုရဘာလို့ဖြစ်နေရမှာလဲဆိုတော့เนาะဥပမာတေယထာပိမှာတေယထာပိဥပမာပြုတယ်ဂောကတကောဂောတကကံတွေနဝတတပနဝတယောက်ျားကเนาะဂါဝိတဝိတဝါနွားကိုအတက်ပြီးတော့မှမဟာသတုပ္ပတ္တိလေလန်းလေးလန်းกว่าကြတဲ့ဈေးဆိုင်တဲ့နဲ့နော်နွားရောက်တာမဟုတ်အသားရောက်တာလို့တတ်တဟောနွားဆိုတဲ့တင်ညာပျောက်သွားပြီးတော့အသားဆိုတဲ့တင်ညာရောက်သွားတယ်ခုကလက်တွေကောင်းနေယောက်ျားမင်းမလို့မရှိဘဲနဲ့ဓာတ်ကြီးလေးပါတင်ညာရောက်အောင်လုပ်တယ်သတုဓာတုဘောဝဌာနကမ္မထံခေါ်တော့ပေါ့နော်အဲ့မှဓာတုမနတိကာရဓာတ်ကြီးလေးပါကိုနှလုံးသွင်းတဲ့အပိုင်းပါပဲနောက်ပိုင်းယုတ်တိဏ္ဍီထီအောင်တင်းသိပြီးတော့မှဒါပဲယုတ်ဒီတိပွဲရတော့အဲဒါကြီးလေးပါရှုပါအဲလက်တွေကောင်းနေမရှိဘူးနွားတက်တဲ့ယောက်ျားကနွားကိုတက်ပြီးတော့ဇန်းလမ်းလဲပါဈေးထဲမှာရောင်းသလိုနွားရောင်းတာမဟုတ်ဘူးအသားတွေရောင်းတာလို့တိပွဲခုကလက်တို့ကောင်းတို့ယောက်ျားမိမလို့မရှိဒါကြီးလေးပါရှုရင်ဒါကြီးလေးပါလို့သိနေအောင်အဲဓာတုမနတိကာရပပပိုင်းကိုမြတ်စွာဘုရားဟောပါတယ်အဲလိုရှုွက်တွေကတော့အစုံအောင်တဲ့အတင်းပြီးမှရှုလို့ရမယ်နော်သူပိုင်းတဲ့သူပေါ့လေမနတိကာရနှလုံးသွင်းတဲ့အပိုင်းကနော်ဓာတ်ကိုနှလုံးသွင်းတဲ့အပိုင်းပြီးတော့တိဝထိကသင်ကြိုင်းမှာရောက်တော်တဲ့ကိုကုရှိတယ်အဲ့မှာနော်မြတ်စွာဘုရားကနဝတိဝိကပပ္ပာဆိုတာလည်းရှိပါတယ်အဲ့မှာကကိုကုရှိတယ်တဲ့ကုဏ္ဏသဗရံဘိက္ခုဘိက္ခုကာယကံဥဒ္ဒတဘိက္ခုဘိက္ခုတိဝဋ္ထိကယသတိတံတိဝဧကဟမတံဝဒုဟမတံဝတိယမတံဝဥဒ္ဓမရကံဝိနိလကံဝိပုပ္ပကဇာတံတောဣမမေဝကာယံဥပတံဟရတိအယံပိခောကာယောဧဝံဓမ္မောဧဝံဘာဝောဧဝံအနတ္တိတောတိတကသင်္ကြန်မှာအလောင်းကောင်းတွေတွေ့ပြီးသေးပြီးတော့တရက်နှစ်ရက်သုံးရက်ရှိတဲ့အလောင်းကောင်းတွေတွေ့တခါအဲ့ဒီအလောင်းကောင်းတွေကိုကြည့်ပြီးတော့အဲ့အလောင်းကောင်းတွေလိုပဲငါခန္ဓာကိုယ်ကြီးကအဲ့လိုဖြစ်မှာလို့ဥပဒါတိကတ်ဆောင်ကြည့်ရမယ်စပတ္တိပဋိကယပပအဲ့ဒါခွန်မျိုးရှိတယ်နောက်ပိုင်းအယိုးတွေကောင်းတွေတွေ့ပြီဆိုရင်သင်္ချိုင်းမှာတွေ့တဲ့ခါဥကောင်းကမှအယိုးတွေတွေ့ပြီဆိုရင်ငါအယိုးဒီဥကောင်းကွန်ကြီးလိုပဲငါအကောင်းကအယိုးကြီးလေအဲ့လိုဖြစ်မှာလို့ဥပဒါတိကတ်ဆောင်ကြည့်ရတယ်အယိုးလက်ယိုးတွေတွေ့တယ်ခြေတော်ယိုးတွေပေါင်းယိုးတွေဘာပဲတွေ့တာဟုတ်မြတ်အဲ့မှာကတ်ဆောင်ကြည့်တာဖို့လိုတယ်နဝတိဝိကပပ္ပလို့ခေါ်တဲ့သုံးတန်တင်ကြနဲ့ရောက်တဲ့အလောင်းကောင်းတွေကိုအယိုးလေးတွေအင်ဂျင်နာဟာတတိကအင်ဂျင်နာပါတတိကအဲခြေတော်ယိုးပန်းယိုးလက်တော့နောက်ပိုင်းရောက်အမုံလေးတွေဖြစ်တဲ့အယိုးမုံလေးတွေကိုကြည့်ပြီးတော့
ไอ้อหมองนี่ฤทธิ์หลุเปไอ้อายุฤทธิ์หลุเปงาอายุฤทธิ์มาแลไอ้หลุขึ้นมาเปหลุเปอุปาทานฤทธิ์หลุกัดส่องหลุอธิกะก็รอตังเวกญาณยะผู้อำนี่ติผู้ยะด้วยญัสวะเพก็จิ้งไกลดาบาเปเนาะเอออะนะกายกตกายกายกตะติตติปทานซะ14บาทต่อชิ้นยาเนี่ยอภิอะนะญัสวะเพจွှန်จ่ายถ่ายเดกายะไหนชื่อหลุเปกายนิติการะปัปปะပြီးတော့เวรณานุปัตตระตริปทานစေတံ ಉಪ ဒရသဓမ္မ ಉ ပဒရသတိပ္ပံဆိုတတိပ္ပံတရားတတိယအရှုခံအာယုန်တွေကိုအတင်သိကျင့်သိတဲ့နဲ့သင်ရတယ်ကျင့်ပြီးပါမှကျင့်ရတယ်ဘာဖြောက်ဘာဖဲ့ဖြောက်ချင်တယ်လောဘဒေါသမောဟဆိုတာကိလေသာတွေရှိပါတယ်အကိလေသာအရှုပ်အထွေးတွေကိလေသာတည်းဟုသောအရှုပ်အထွေးတွေကိုပယ်ဖို့ရာတွေနော်မြတ်စွာဘုရားလက်ထက်တုန်းကနတ်သားတွေဆိုတာရှိပါတယ်နော်တတုံလပတ်ကာယကတသူတော်ကောင်းတရားတွေကိုလူပြမှာသူတော်ကောင်းတရားတွေကိုပြောပြီးတော့ပြောပြီးတော့ဟောပြီးတော့ကျင့်ကြံကြုတ်ကိုအထုတ်ပြီးတော့နတ်ပြမှာရောက်သွားတဲ့နတ်သားတွေကအစုလိုက်အစုလိုက်မြတ်စွာဘုရားထာမညတန်းကောင်းရမှာမြတ်စွာဘုရားနဲ့တဲ့သောတိပိဇေတဝံအကြောင်းတော်မှာနေတိုင်းနေတိုင်းနေတိုင်းတန်းကောင်းရကလူတွေအဲ့တခါတန်းကောင်းရဆိုတော့ကလူတွေနတ်တွေရဲ့အချိန်မှာအဲ့မှာမြတ်စွာဘုရားထာမလာတယ်အန္တောဇတာပဲသဟိတတာသတယသတိတာပဇာတန်တံဂေါရမပု္ပ္ပာမိတောကောဣမံဝိဇတိဇတာဆိုတော့အရှုပ်အထွေးတွေကိုအန္တောဇတာအတွန်းရှုပ်အတွန်းနဲ့ရှိတဲ့ကိလေသာတွေပေါ့အဲ့ဒါခန္ဓာ၅ပါးကိုလောဘဒေါသမောဟဆိုတဲ့ကိလေသာတွေနဲ့ဆွဲနေတာအပြင်မှာခန္ဓာ၅ပါးကိုလည်းအတွေ့အဲ့ဒီနော်လောဘဒေါသမောဟကိလေသာတွေနဲ့ဆွဲနေတာအန္တောဇတာဗဟိတတာဇတယသတိတာပဇာအရှုပ်အထွေးတွေနဲ့ကိလေသာတွေနဲ့ရှုပ်ထွေးတယ်အဲ့ဒီအရှုပ်အထွေးတွေကိုဘယ်သူဒီဖြည့်ရှင်းနိုင်ပါသလဲလို့မြတ်စွာဘုရားထာမနတ်သားတွေကမေးတဲ့အခါမြတ်စွာဘုရားကတိလေပဋိဌာယနရောသဗ္ဗညောစိတ်တံပညာသဘောယံအာတာပိနိပကောပိကုသောဣမံဝိဇတေဇတာကိလေသာတည်းဟုသောအရှုပ်ထွေးတွေကိုဖယ်နိုင်ဖို့ရာတွေ့အဇတာတုတ်တံကိုအခြေခံပြီးတော့မြတ်စွာဘုရားနော်ဝိတ္တိမကတကဝိသုဒ္ဓိမဂ္ဂညစ်စံကတိလေပဋိဌာယနရောသဗ္ဗညောစိတ်တံပညာသဘောယံအာတာပိနိပကောဘိက္ခုသောဣမံဝိဇတိဇတာလို့မြတ်စွာဘုရားဇတာတုတ်ကိုအဖြေပေးလိုက်ပါတယ်အဲ့ဒီအဖြေကိုအကြောင်းပြုပြီးတော့မြတ်စွာဘုရားရှင်မဂရောကကကဒီကဝိသုဒ္ဓိမဂ္ဂထက္ကရာဆိုပြီးတော့ကျင့်စဉ်နေလမ်းစဉ်ကိုမြတ်စွာဘုရားခေါ်တဲ့အတိုင်းတိလပိုင်းကျင့်စဉ်တွေကိုခေါ်တယ်တိလေပဋိဌာယတိလကျင့်စဉ်ကျင့်မှာနရောတပညောတိဟိပရိသန္တိနဲ့နေတဲ့ဒွိဟိဆိုတော့တိပရိသန္တိနေတော့ကဉာဏ်ရှင်းပြီးတော့ပရိသန္တိစိတ်နဲ့နေတဲ့ပုဂ္ဂိုလ်ကိုဖြစ်ရမယ်နော်နရောတပညောစိတ်တံတမထဘာဝနာဖြစ်တယ်စိတ်တဝိတ္တိဖြစ်အောင်ကျင့်မှာလို့ပြောတာနော်တမာတိစိတ်တသီလဝိတ္တိစိတ်တဝိတ္တိပြီးတော့ပဉ္စဉ္စဘာဝယံပဉ္စဉ္စဒိဋ္ဌိဝိတ္တိသွားမှာပဲနော်အဲဒိဋ္ဌိဝိတ္တိကလည်းမတိလေပဋိဌာနရောသဗ္ဗညောစိတ်တံပညာသဘောယံအာတာပိနိပကောဘိက္ခုလုံးလဝရိယရှိရမယ်ပညာဉာဏ်ယုတ်ဒိဏ္ဍေတိလကျင့်စဉ်တမာတိကျင့်စဉ်ပညာကျင့်စဉ်နေကျင့်သိတဲ့ကျွမ်းကျင်တဲ့ပညာအာတာပိနိပကောရင့်ကျက်တဲ့ပညာဉာဏ်ရှိတဲ့ပုဂ္ဂိုလ်သည်ဒီလောဘဒေါသမောဟဆိုတဲ့ကိလေသာတွေကိုဖြည့်ရှင်းနိုင်ပါတယ်လို့မြတ်စွာဘုရားကတိလေပဋိဌာယနရောသဗ္ဗညောဇတာတုတ်တံကိုဖြည့်ရှင်းတာပါတယ်ဒါကြောင့်မို့ဇတာတုတ်တံနဲ့လာတဲ့ကျင့်စဉ်ကဝိတုဒ္ဓိမဲ့လာတဲ့ပြည့်တယ်ဝိတုဒ္ဓိခုနှစ်ပါးတိလဝိတုဒ္ဓိစိတ်တဝိတုဒ္ဓိဒိဋ္ဌိဝိတုဒ္ဓိကင်္ခာဝိရဏဝိတုဒ္ဓိမဂ္ဂမဂ္ဂဉာဏတတ္တပတိပဋိပဒဉာဏတတ္တဝိတုဒ္ဓိဉာဏတတ္တဝိတုဒ္ဓိလို့ဝိတုဒ္ဓိခုနှစ်ပါးနဲ့တက်သွားပြီဆိုရင်တော့လမ်းစဉ်မှန်တော့ပါပြီ။ဒါကြောင့်လမ်းစဉ်မှန်ဖို့ကျင့်စဉ်တွေမှန်ဖို့လိုပါတယ်။လောဘဒေါသမောဟကိလေသာတိလပိုင်းနဲ့ပယ်မယ်၊တမာတိပိုင်းနဲ့ပယ်မယ်၊ပညာပိုင်းနဲ့ပယ်နိုင်အောင်အနုတ္တိယကိလေသာတွေပယ်နိုင်အောင်ဒိဋ္ဌိဝိသိကိစ္စကျင့်ပြီးတော့နိဗ္ဗာန်မြင်ပြီးဆိုရင်လောဘဒေါသမောဟကိလေသာတွေကျင့်ပြီးအဆင့်ဆင့်ပရမသောတပန်တရကနကယဟန္တာဖြစ်တဲ့ကွာသူအဆင့်နဲ့သူပယ်တဲ့အဆင့်တွေကိလေသာတွေပယ်ဖို့ရတဲ့ကိလေသာတည်းဟုသောအရှုပ်အထွေးတွေကိုဖယ်ဖြုတ်ဖို့ရအတွက်ဒီကျင့်စဉ်တွေကိုမှန်းနေဖို့လိုပါတယ်အေးအဲ့လိုယုတ်ဒီတန်တွေတည်ဖို့အဓိကတော့ယုံနံကိုတည်ဖို့ပါပဲယုံနံကိုဆွဲကြတာပဲဘာကိုဆွဲရလဲအဲလောဘဒေါသကိလေသာကြိုက်တာက
ยุ่งมาดีเรายุ่งสวยเลยนั่งมาดีเรานั่งก็สวยเลยอาจารย์มาดีอาจารย์สวยเลยจูมาดีจูสวยเลยสวยราวว่าจังเลยมาดีรู้สุภาพังคนปานะสวยเลยกามะเนี่ยสวยเลยอโลเนี่ยสวยเลยเดชิวเนี่ยเมียนเนี่ยสวยเลยอำมาบิโรสวยเลยเดชิวตีลับเนี่ยเลี้ยงเนี่ยสวยเลยอัตตาโลสวยเลยแล้วสวยกับอุปาทานเนี่ยสวยกับขันธ์5บาไปไอ้ยุ่งมาเลยเสร็จเลยဝရဏကယုဘခန္ဓာမှာစွဲတယ်ဝရဏခန္ဓာမှာစွဲတယ်သင်္ညခန္ဓာကောစွဲတယ်သင်္ခါရခန္ဓာစွဲတယ်ဝိညာဉ်နဲ့ခန္ဓာကိုစွဲတယ်အဲ့ခန္ဓာအစွဲကံဥပါဒံရဲ့အစွဲကံခန္ဓာ5ပါးအဲ့ခန္ဓာ5ပါးကိုခန္ဓာ5ပါးလို့သိဘူးဥပါဒံကင်းအောင်အစွဲကင်းအောင်လေ့ကျင့်ကံလုပ်အောင်ပါပဲအစွဲဥပကာမဥပါဒံကလောဘပဲနော်အဲ့ပဲလောဘဒေါသမောဟဆိုတဲ့ဒီကိလေသာအနုဒိယကိလေသာတွေအရှုပ်အထွေးတွေကိုဖယ်ဖို့ရတဲ့အဓိကတော့ဉာဏ်ကရည်ကြည့်တယ်သမ္မာဒိဋ္ဌိဉာဏ်ရဖို့လိုတယ်သမ္မာဒိဋ္ဌိဉာဏ်ရဖို့လိုတယ်သမ္မာဒိဋ္ဌိကရမသဘိက္ခုသမ္မာဒိဋ္ဌိလို့မြတ်စွာဘုရားကမဂ္ဂင်၈ပါးရှင်းတော့မှာမြတ်စွာဘုရားသူကိုယ်တိုင်ရှင်းပြီးတော့သူကိုယ်တိုင်ပြောထားတော့ပါပဲနော်သမ္မာဒိဋ္ဌိဆိုတာဘာလဲလို့မေးတာပါပဲဒုက္ခဉာဏံဒုက္ခကိုသိတာကိုသမ္မာဒိဋ္ဌိဒုက္ခတမှုရေဉာဏံဒုက္ခဖြစ်ကြောင်းကိုသိတာကိုသမ္မာဒိဋ္ဌိဒုက္ခនិရောဓဉာဏံဒုက္ခချုပ်ရនិရောဓနိဗ္ဗာန်ကိုသိတာကိုသမ္မာဒိဋ္ဌိဒုက္ခនិရောဓဂါမိနိပရိပ္ပာယဉာဏံဒုက္ခချုပ်ရာယောက်ျောင်းအကျင့်ကိုသိတာကိုသမ္မာဒိဋ္ဌိလို့သမ္မာဒိဋ္ဌိဉာဏ်ရအောင်လုပ်ဖို့လိုတယ်အဓိကတော့ဒုက္ခဉာဏံဒုက္ခကိုသိဖို့ဒုက္ခဆိုတာကဇာတိပိဒုက္ခနိရိတမြတ်စွာဘုရားဒုက္ခနိရိတမြတ်စွာဘုရားဟောပါတယ်ဇာတိဒုက္ခဖြစ်တဲ့ဒုက္ခဇာတိသရာပြာတိမရဏသောကပိဋိဝဒုက္ခဒေါမနသုဘာယတာတံဘွန်တိဧဝမေတ္တကေဝရတ္တဒုက္ခခန္ဓာသာတမှုရောဟောတိဓမ္မစကြာမှာဟောထားတာမြတ်စွာဘုရားဇာတိပိဒုက္ခပြာတိပိမရဏံပိဟိဝိအပိဟိသံယောကောယံပိဿန္နလပတိတံပိဒုက္ခံတံခိတ်တေနာပိစုပါရဏခန္ဓာဒုက္ခဥပါဒယအစောကံခန္ဓာ5ပါးကဒုက္ခလို့မြတ်စွာဘုရားဟောတယ်။ဒါကြောင့်ခန္ဓာ5ပါးကိုသိဖို့ယုံနံကိုအကျေချိုက်တော့ယူပက်ခန္ဓာယုတ်အစုပုံအဲ့မှာတင်ညာနံခန္ဓာ4ပါးရှိတယ်နံကဝတ်တင်ညာတွေဟူသမျှကိုတင်ညာခန္ဓာတင်ညာစိရိတ်သိက္ခိုလ်တင်ညာခန္ဓာပေါ့ဝေဒနာစိရိတ်သိက္ခိုလ်ဝေဒနာခန္ဓာရှိတယ်ဝေဒနာရဲ့တင်ညာကစိတ်တိုင်းရှိတယ်မှရှိတယ်သဗ္ဗစိတ်တစိရိတ်စိရိတ်သိက္ခိုလ်ပဲနော်သင်္ခါရကစေရနာကိုပရဏကကောက်တာရှိတယ်။ကျန်တဲ့ဖတ်တော့ဝိညာဉ်ဝိညာဉ်ဝိညာဉ်နှုတ်ကျန်တဲ့ဟာတွေကိုသင်္ခါရကောက်တာရှိတယ်။ဖတ်တာလည်းသင်္ခါရပဲ။နော်ဒီပြင်မနတိကာရယုဇပိကာရယုဒီပြင်ဟာတွေရှိပါတယ်။အဲ့ဒါတွေကနေကျန်တဲ့စေတသိက်တွေကလည်းသင်္ခါရခန္ဓာကောက်တယ်။အတိစိတ်လေးကိုတော့ဝိညာဉ်နဲ့ခန္ဓာလို့အဲ့ခန္ဓာ၅ပါးခန္ဓာ၅ပါးကဥပါဒံရဲ့အစွဲကံခန္ဓာ၅ပါးပဲ။အဲ့ခန္ဓာ၅ပါးကိုသိဖို့လိုတယ်သမ္မာဒိဋ္ဌိဉာဏ်ရဖို့လိုတယ်နော်အဲခန္ဓာ5ပါးအကျယ်ချက်လိုက်တော့အာယရဏ12ပါးရှိတယ်အတွန်းအာယရဏ12ပါးသက္ခာယရဏသက္ခုအကြီးသောတာယရဏနာအကြီးနှာခေါင်းအကြီးရှာအကြီးကိုယ်အကြီးမနာယရဏလို့ရှိတယ်အပြင်အာယရဏကချက်ကရူပယရဏရူပယုံသတ္တာယရဏခန္ဓာရတ္တဖွတ်တဘယရဏဓမ္မာယရဏလို့အာယရဏ7ပါးရှိတယ်အာရဏမှာ7ပါးကိုအကျယ်ချက်လိုက်တော့ဓာတ်18ပါးရှိတယ်အတွန်းအာရဏ6ပါးအပြင်ရဏ6ဝိညာဉ်ရဏလို့အသိစိတ်ဝိညာဉ်6ပါးကို6တော့ထည့်လိုက်တာပဲเนาะဒါကြောင့်မို့အဲ့ဟာကိုအကျယ်ချက်လိုက်အကျဉ်းချုပ်လိုက်တော့အကျဉ်းလည်းချုပ်တတ်ဖို့အကျယ်လည်းချုပ်တတ်ဖို့လိုပါတယ်ဒါကြောင့်မို့ဝေဒနာတင်ညာသင်္ခါရတွေကဒါပဲပိုက်စိတ်တက်လို့တော့ယုံနာပဲအဲယုံနာရဲ့အကြောင်းကဘာလဲအဲဒုက္ခဘာကြောင့်ဖြစ်တာလဲဇာတိပိဒုက္ခဇာတိကြောင့်ဖြစ်တာเนาะအဲဇာတိဘာကြောင့်ဖြစ်တာလဲဆိုတော့ကကာမဘဝပစ္စယဇာတိကံတွေကြောင့်ဖြစ်တာပဲကာယကံဝစီကံမနောကံကုသိုလ်ကံအကုသိုလ်ကံတွေကြောင့်ဖြစ်တယ်လို့သိဖို့အကျဉ်းစားသိထားဖို့လိုပါတယ်ဒုက္ခဖြစ်ကြောင်းကဘာလဲအဝိဇ္ဇာတဏှာဥပါဒံသင်္ခါရကံမှာပဲအကြောင်းတရားတွေသိဖို့လိုတယ်အကြောင်းသိပြီးအကြောင်းရှိရင်အကျိုးရှိမှအကြောင်းမရှိတဲ့အကြောင်းတွေကိုမရှိတော့အောင်လုပ်ပြီဆိုရင်အကြောင်းလည်းမရှိအကျိုးလည်းမရှိတဲ့နေရာကပဲလေအဲနိရောဓကိုစိုက်မယ်နိရောဓတော့ရောက်ဖို့ရအတွက်သမ္မာဒိဋ္ဌိညာဒုက္ခလည်းသိရမယ်ဒုက္ခဖြစ်ကြောင်းလည်းသိရမယ်ဒုက္ခမရှိတဲ့နေရာလည်းသိရမယ်မရှိတဲ့နေရာရောက်ကြောင်းကိုလည်းသိသွားပြီဆိုရင်တော့အဲသမ္မာဒိဋ္ဌိညာကိုပွားပါတော့သမ္မာဒိဋ္ဌိညာရဲ့အဆုံးမှာ
သက်သာလေးပါသိပြီးတော့နိဗ္ဗာန်ကိုမြင်ပါလိမ့်မယ်ဒါကြောင့်တမ္မာဒိဋ္ဌိညာရအောင်ကြိုးစားအထုံနိုင်ရတဲ့သူတော်ကောင်းကြီးဖြစ်ကြပါစေဓမ္မတေသနာဓမ္မသဝနာကုသိုလ်တွေကိုချက်ခံပြီးတော့နေ့စဉ်နေ့စဉ်ဒါနသီလသမာဓိပညာကုသိုလ်တွေစုဆောင်းပြီးတော့မြတ်စွာဘုရားအပူဇော်ကြတယ်ဓမ္မပူဇာအဖြစ်ဖြင့်ပူရမယ်ကုသိုလ်တွေရှိမဲ့ကုသိုလ်တွေနဲ့ပူဇာတာကိုဓမ္မပူဇာခေါ်တယ်ဒါကြောင့်မို့မြတ်စွာဘုရားအာဒါနသီလသမာဓိပညာကိုပိုင်ဥစ္စာတွေနဲ့မြတ်စွာဘုရားပူဇော်ကြရအောင်ကဲဣမာယဓမ္မနုဓမ္မပฏิပတ္တိယဗုဒ္ဓံပူဇေမိဣမာယဓမ္မနုဓမ္မပฏิပတ္တိယဓမ္မံပူဇေမိဣမာယဓမ္မနုဓမ္မပฏิပတ္တိယသံဃံပူဇေမိအတ္တာဣမာယပฏิပတ္တိယဇာတိဇရာဗျာတိမရဏမပရိမုဇိတာမိဣဒံမေပုညံအာတဝခယဝဟံဟောတုဣဒံမေပုညံနိဗ္ဗာနတပစ္စယောဟောတုမမပုညဗာကံတပ္ပတ္တဒါနံပါစေမိတေသဗေမေတမံပုညဗာကံလဗန္တုသာဓုသာဓုသာဓုนิมนต์พระสงฆ์ถวายความเคารพแด่สยามเมนเทเลสยามดอครับกราบ